Hello， 아 아병, 말이다. 생각 보마 저는 아 다감시 다감시 왜 아 저 내세하냐 에이 내시 아쿠 저는 소변이 다 내야 내야 저는 아쿠 뒤마 저는 루니 아 저는 따라 이시 아빠만 부여다면 아 알라사나 따라 알라사나 저는 샤로 샤라 하이나 다면 미야리우 알라사나 따라 မနေ့ကကျွန်တော်ဖုန်းကြောင်းနေတော့လဲရတယ်ဒါပေမဲ့ဖုန်းကြီးနဲ့လည်းမတွေ့ဘူးပြီးတော့တိတ်အဆင်မပြေတော့ဘူးကြည်ရဒါပေမဲ့မေးတော့မေးခဲ့ပါဘူးအခုကကျွန်တော်ပဲတော့မလဲဆိုကျွန်တော်ရထားခဲ့တော့မလဲဒါပေမဲ့ပြန်ထွက်ရမယ်မသိဘူးဟုတ်ကဲ့ဒီနေ့လာနေဆိုတော့အလုံးအားအလုပ်ရလုပ်နေကြကျွန်တော်ပဲရှောက်လဲမယ်အမအတန်းနဲ့ချိန်ထားဗျကျွန်တော်ဝတ်စုံတဆုံးဝတ်စုံမတိဘူးဗျာကျွန်တော်ပါလဲလို့မသိအမကျော်ရွေးခိုင်းတာဗျမလေးရှားမှာကျွန်တော်ကွာလာမွန်နေကြဒါပေမဲ့ကျွန်တော်မရွေးဘူးအမကပဲရွေးခိုင်းလိုက်တယ်အဲ့ဒါအဲ့အမနဲ့တော့တွေ့မယ်ပြည်စီတော်လက်ခံမယ်အာဘီမတိတယ်ဗျမနေ့ကလည်းကျွန်တော်ပနီဆူဆွဲလာပနီဆူလာပါလဲမိတော့အာအဲ့တော့တွေ့ရဗျတကယ်ဝါးမြန်မာတွေအများကြီးမှအများကြီးလုံးဝပွဲကြီးကြနေတယ်ဗျာအရင်ကအဲ့နေရာကိုပဲဆုနေရဗျအဲ့မှာပဲဆုနေတော့ဝါအဲ့ MRT ကနေစထွက်ပြီးဆိုတော့ねကျွန်တော်တို့က9နာရီလောက်မှတော်တော့အတော်ပေါ့ပြောင်းတဲ့လူတွေဝါအများကြီးပဲအကုန်လုံးမြန်မာလေးပဲပြီးအမှရောက်တော့လည်းချိတ်ချိတ်တိုးကြီးဖြစ်နေတာဝါအာအဲ့လိုက်ရစင်ကာပူစင်ကာပူလိုက်စတိုင်ကအာတပတ်လုံးလောက်လောက်ပြီးအဲ့မှာတော့ဆုကြကျွန်လေးတိတိလေးတွေမှာအာကျွန်တော်ရထားစီရမှာဒီအောင်မှာလို့ထင်တာပဲကြာကျွန်တော်မနေ့ရောက်လာတာနဲ့တိတ်မမီတော့ဟိုဘက်ပြေးပါဗျာโอเคဘွန်းလေးပြေးရနေဝင်ဟောတာကာကြီးဗျာရထားပြန်မှာလည်းဒီโอเคတွေ့ပြီ MRT taxi ဘွန်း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 လေးကျွန်တော်အခုဒီမှာအမှန်တနည်းတော့လေးဒီမှာချိန်ထားကြပြေတော့သွားမှာဆန်ဒိုဆာချတီရောဒီမော်ရီရမ်းမိုင်းအပျော်စီးလေးတွေအများကြီးပဲလုံးဝအပျော်စီးလေးတွေပဲကမျက်စိတဆောအာမိုက်လေအမျိုးခါမျိုးကိုဒီတော့တချမ်းမှာကြပါလေနာလျာကန်ချီအား
ဒီနာကန်ချာမို့ဒီနာတဲရဘယ်နာတော့ဝယ်လာလဲမသိဘူးအာပတ်ကြည့်နေတာဒီဆန်ဒိုစာကျွန်းထဲတင်ပေါ်တွေတော့အများကြီးပါအေးလေကူလို့ရတယ်အဟောပေါ်တက်ကြည့်မယ်အဲ့ဒါချိုးတော့အာလူတွေမနေ့ရှောင်းနေရဆော်ဒန်မော့စ်ပွိုင်းတော့ကွန်တီနန့်ရှေးရှာတော့တောင်ဖက်ဆုံဆုံရောက်နေပါဘူး။အရှိတော်အရှာရဲ့အဆုံဆုံဒီနားလေးညဆိုဘယ်လိုပုံစံဖြစ်မလဲမသိဘူး။ကျွန်တော်ခက်မှန်းချေရတော့တို့တချို့နိုင်ငံတွေဆိုဒီရဲ့ဖောင်ဒိတ်ဒီရေပန်းနေပေါ့ဒီမှာရေပန်းမဟုတ်ဘဲနဲ့มีเนี่ยโชว์ป่ะแต่เนี่ยผิดหลอกเลยจ้ะจําไม่ดีบาดิมันน้ําดีอยู่จ้ะโหเข้ามาสวยเย็นเข้ามาจ้ะปั้นเป็นเดี๋ยวเข้ามาตะกุโหตะกุก็ลงเลยยาวไล่ดีนะเอาไปพูดอ่ะจ๋าละพี่เอากูมายาวแกจนเปลี่ยนยောက်อีกอ่ะทีนี้ละตะนี่คงชอบเลยนะเป็นรถเปลี่ยนมาได้แต่กล้องตัวอีซิมันเปลี่ยนดีแล้วเนี่ยย่าๆซิมันเปลี่ยนพี่นะโอเคจนทีนี้ญาติโกกางๆสตริงโหย่างชามั้ยพี่อันนั้นเพียงจนเนี่ยชื่อเหมือนกับที่ซัมบา1นี่ตอนมันเนี่ยไอ้เนี่ยเปลี่ยนตอนเนี่ยทีนี้เราจนซัมบา1มาละไอ้เนี่ยจนสเปย์มันเพียงဟုတ်ပါဆမ်ဘာ1တဲတော့ရဟုတ်ဟိုဦးပွန်လေးကိုတဲတော့ရโอเคဒီနေ့တော့ကျော်ဘက်တော့အိမ်လို့ပဲအရင်ဒါပေမဲ့အိပ်ဖြစ်တော့ဒီမှာပဲအိပ်တော့မယ်ဒီနေ့တော့โอเคပါအားလုံးကျေးဇူးများတယ်ပါဘိုင်